ဒီဆိုင်လေးကတော့ဂျင်းမွင်းထဲမှာရှိရပါတော့သူရဲ့အောက်ထက်ကတော့ဆိုင်ကတော့အပေါ်ထက်မှာရှိရပါတော့အောက်ထက်မှာကဂျင်းရှိတယ်ဒါပေမဲ့သူရဲ့ဆိုင်ရဲ့ပေါ့အောက်ထက်ကဒီဝင်းထဲက vibe လေးကတော်တော်လေးလှရမှုအုံလေးနဲ့ဆိုတော့လေအပေါ်တက်ကိုခေါ်သွားပြမယ်ပေါ့နော်ဒီဘက်မှာတော့ဘီယောဆွဲချင်းဝဲဆိုင်လေးလည်းရှိရဲဆိုင်ကတော့ဒီဘက်မှာပေါ့နော်အပေါ်တက်မှာပေါ့နော်လို့တခန်းလေးပဲသူကတော့ live ပေါ်မှာမြင်ဘူးနေကြပုံစံဆိုင်လေးပေါ့နော် Through the palm trees loft, seen it whisper secrets of each land. The sound အထဲမှာဆိုရင်ဒီမှာခုံလေးတွေကလှရပေါ့နော်ချင်းချင်းလေးပြင်မဲ့လေမိမဲမဲလေးနဲ့ vibe လေးကမဆိုးပေါ့နော်ဒါရှုကင်းကတော့အောက်ထပ်မှာပဲကြည့်လို့ရတယ်ဆိုင်နဲ့ထိုင်နဲ့တော့ကြည့်လို့မရဘူးပေါ့နော်ဒါပေမဲ့စားစရာတွေကတော့တော်တော်များများရတယ်ကောင်းမကောင်းတော့မစားခဲ့ရလို့မသိဘူးပေါ့နော်drinks လေးတွေကတော့တောက်ခဲ့ရတော့ကောင်းတယ်ပေါ့နော်ဒါတော့ hot mocha လေးပေါ့နော်မိုးအေးလေးနဲ့ဆို hot mocha လေးကအဆင်ပြေတယ်ဒီ strawberry milkshake ကလေးကလည်းစိမ့်စိမ့်လေးနဲ့အဆင်ပြေရပေါ့နော်အချင်းလည်းမကဲဘူးအချိုးလည်းမကဲဘူးလေဒီ sandwich ကတော့ရိုးရိုးကြီးပေါ့နော်ရိုးရိုးကိုယ်တိုင်အိမ်မှာလုပ်သလိုမျိုးဆိုသိမကြိုက်ဘူး